ဖြူဖြူကအသက်16နှစ်အရွယ်ကျောင်းသူလေးတစ်ယောက်ဖြစ်ပါတယ်စီကံတစ်ချက်တဲ့မိဘနှစ်ပါးနဲ့အတူနေထိုင်ပြီးပိုလုံးဆိုတဲ့မောင်လေးတစ်ယောက်လည်းရှိတယ်တနေ့ကျဖြူဖြူမိဘတွေညစာထွက်စားနေတော့မိဘတွေမသိအောင်တငယ်ချင်းတွေနဲ့အပြင်ထွက်လေတယ်ဒီလိုနဲ့ဖြူဖြူပြန်လာတော့အင်ရှိမှရေကားတွေရောက်ရှိနေတာကိုတွေ့ရတယ်ဖြူဖြူလည်းသူအိမ်ပြန်နောက်ကျလို့မိဘတွေလူကြောက်တိုင်ထားတဲ့အမှတ်တာပါဒီမှာသူမိဘတွေကအစီအတန်းနဲ့ဆုံးမိဖြစ်ကြောင်းလာပြောတာဖြစ်နေတယ်ဒီလိုနဲ့မိဘတွေရဲ့ဇာပနာအခမ်းအနားကိုအိမ်ကြီးချင်းအောင်ဦးများနဲ့ဒေါ်လာတို့လင်မယားနဲ့ဦးလေးဖြစ်သူလည်းရောက်ရှိလာတယ်အိုင်နောက်မိသားစုရှင်နေကြီးလည်းရောက်ရှိလာပြီးဖြူဖြူတို့မောင်နှမအတွက်တစ်သက်လုံးထိုင်စားလို့မကုန်မဲ့အမွေတွေထားခဲ့ကြောင်းလာပြောပြတယ်လက်ရှိမှာတော့ငွေသေးတာမို့လို့ဦးများနဲ့ဒေါ်လာတို့စီမှာပဲခဏနေပြီးအရွယ်ရောက်တဲ့အခါမှသာအမွေပေးမိဖြစ်ကြောင်းလည်းပြောတယ်ဒီလိုနဲ့လက်ရှိအိမ်နဲ့ပစ္စည်းတွေကိုတူကွဲရောင်းချလိုက်ပြီးဖြူဖြူနဲ့ပိုလုံးတို့လည်းဦးများတို့အိမ်ရှိရာမျိုးလေးကိုပြောင်းရွှေ့လာခဲ့ကြတယ်ဦးများတို့ကအကောင်စားအင်ဂျင်နဲ့နေပြီးတော်တော်ချမ်းသာကြတဲ့ပုံလေးပေါ်ပါတယ်လင်မယားနှစ်ယောက်လုံးကလည်းဖြူဖြူတို့ကိုဂီယူစိုက်ကြပေမဲ့ထုံးစံတိုင်းမိသားစုမှာအသားကျဖို့ကမလဲကူလာပါဘူးနောက်နေ့ကျဖြူဖြူနဲ့ပိုလုံးတို့ကိုကျောင်းအသစ်တစ်ခုမှအပေးလိုက်ပြီးအိမ်ပြန်ရောက်တော့လဲလက်ဆောင်တွေဝယ်ပေးပြန်တယ်ပိုလုံးကိုလည်းနောက်ဆုံးပေါ်ဂင်းဆက်တစ်လေးဝယ်ပေးလိုက်ပြီးဖြူဖြူကိုတော့အဝယ်စားအသုံးဆောင်တွေဝယ်ချမ်းပေးတယ်ဒီလိုနဲ့ညာဘက်ကျဖြူဖြူလည်းအိမ်မက်ဆိုးတွေမှန်နေလို့ညာဘက်ကြီး channel မှာရေးစင်ကူတယ်ညာဘက်ကြီး channel ရေးစင်ကူတဲ့ဖြူဖြူလည်းမလန့်ကြတော့ဖျားလောင်ဖျားနေပါပြီဒီလိုနဲ့ဖြူဖြူတရေပြန်လို့လာတော့ဦးမြတို့လင်မယားရံပြစ်နေတာကိုတွေ့ရတယ်နောက်နေ့ကျတော့ဦးမြကသတူဆန်းဆန်းအပြင်သွားစရာရှိလို့ဆိုပြီးဖြူဖြူကိုဖာသာဖန်တစ်ခုစီခေါ်လာတယ်ဦးမြရဲ့စကားပြောပုံဆိုပုံကြည့်ရတာဟာမယိုးသားဘူးလို့ခံစားလာရလို့ဖြူဖြူလည်းအမြန်ဆုံးအိမ်ပြန်ပြေးဖို့ပဲဆုံးဖြတ်လိုက်ပြီပြန်ကြတော့လေဦးမြကကားကိုဗင်းဒီဇယ်လိုမောင်းပြပြန်တယ်တို့ညမှာပဲဒေါ်လာကိုလည်းအိမ်မှာဆေးတူရတန်လန်းကြီးနဲ့တွေ့လဲရပြီးစိတ်ဆွဲနေတဲ့ဆိုတာကိုလည်းသိလဲရပြီဖြူဖြူလည်းဒီကိစ္စတွေနဲ့ပတ်သက်ပြီးစိတ်ထဲအဆင်မပြေတာကြောင့်ရှင်းနေကြီးစီကိုသွားပြီးတော့ကြိုးကြောင်ပြောကြည့်တယ်ဒါပေမဲ့ဥပဒေအရဖြူဖြူမိဘတွေတမန်ထားတဲ့မွေးစားမိဘတွေဖြစ်တာကြောင့်တို့နဲ့မနေချင်းမိဘရဲ့ဖြစ်သွားလိမ့်မယ်လို့ဆိုတယ်ဖြူဖြူလည်းရှင်းနေကြီးကိုဆက်ဆူကြည့်တော့သူမိဘတွေထားခဲ့တဲ့ပတ်စံဟာဒေါ်လာ4 သန်းလောက်ရှိနေတာကိုတောင်သိလဲရတယ်ဒါပေမဲ့ရှင်းနေကြီးကတော့လူငယ်တဘာဝအတွေ့အထိလွန်နေတဲ့တင်ပြီးဦးမြကိုဖြူဖြူလာသွားကြောင်းပြန်ပြောပြလိုက်ပြီအကြောင်းဦးမြတို့ကလည်းဟိုနေ့ကတွေ့ကြုံခဲ့တဲ့ကိစ္စနဲ့ပတ်သက်လို့ဖြူဖြူကိုခေါ်ပြီးစင်ကြီးစင်လက်စင်နေရတွေပေးလိုက်ကြတယ်ဒီလိုနဲ့ပဲပြန်လဲပြင်လေသွားကြပြီးတနေ့ကျဖြူဖြူကျောင်းကနေအိမ်ပြန်ဖို့တဲ့ဦးမြရဲ့ကုမ္ပဏီကိုသွားဆောင်ရတယ်တကယ်တော့ဦးမြဟာစီးပွားရေးကျတဲ့တစ်ခုနဲ့ရင်ဆိုင်နေရတာဖြစ်ပြီးအကျွေးရှင်တွေကလည်းပတ်စံမရရင်လူတက်မဲ့လူကြီးဖြစ်ပါတယ်အဲဒီနောက်ဖြူဖြူလည်းဦးမြကိုဆောင်ရင်ရှောက်ပတ်ကြည့်လိုက်တာသူမိဘတွေဆုံးသွားတဲ့နေ့ကစီးသွားတဲ့ကားကိုတွေ့လိုက်ရတယ်ဒါကြောင့်ဖြူဖြူလည်းညကျအိမ်နာနဲ့မှရှာဖွေကြည့်လိုက်တော့သူမိဘတွေကတခြားကားတစ်စီးနဲ့ကားအစီအတန်းဖြစ်နေကြောင်းကိုပါသိလိုက်ရပြီဖြူဖြူကတော့ဒီကိစ္စတွေကိုစိတ်ပူလို့ရှင်းနေကြီးစီအီးမေးလမ်းပို့ထားလိုက်ပြီးဒီလိုနဲ့တနေ့ကျရှင်းနေကြီးခေါ်ပေးထားတဲ့စစ်စေးအန်နီကြီးရောက်ရှိလာပြီးတိလို့ဒီများကိုလာရောက်မေးမြန်းတယ်တပြူကလည်းနှစ်ယောက်တခန်းနေရတာကစားလို့ဒေါ်လာဆေးဆွဲနေရတဲ့အထိအဆင်မပြေတာတွေအလုံးကိုပြန်ပြောပြလိုက်တော့တယ်ဒါပေမဲ့လည်းအင်ကိုလာစစ်ဆေးကြည့်တော့ဒေါ်လာဟာကုသရေးအတွက်ဆေးကိုအကန့်အသတ်နဲ့သုံးနေတာမျိုးဘာမှဖြစ်မသွားခဲ့ပါဘူးအခန်းကိစ္စကလည်းဒီနေ့ပဲချက်ချင်းတယောက်တခန်းခွဲပေးထားလိုက်ပြီးမို့โอเคသွားပြန်ပါပြီအချိန်မိုင်ပုံထဲမှာသူတို့ကိုလက်ရှိကြောင်ကနေထုတ်ဖို့စီစဉ်ထားတဲ့ဆော်ရဲနဲ့ဦးလေးဖြစ်သူပို့ထားတဲ့ postcard ကိုတွေ့လိုက်ရတယ်ဒါကြောင့်ဖြူဖြူလည်းသူတို့မောင်နှမကိုစီပေါ်ပေါ်ကြောင်တစ်ခုပို့ရမယ်ဆိုတာကိုသိလိုက်ရပြီညကျဦးမြဖုံပြောနေတာကိုခိုးနားထောင်ရင်းနဲ့သူတို့ကိုမွေးစားရခြင်းဟာအမွေတွေကိုအပိုင်သိမ်းခြင်းလို့ဖြစ်ကြောင်းသိချသိလိုက်ရတယ်ဒါပြန်ရှင်းနေကြီးစီဖုံးဆက်ကြည့်တော့လေသူမိဘတွေမှောက်ထားတဲ့ကားဟာဦးမြတို့ကုမ္ပဏီကပိုင်တဲ့ကားဖြစ်ကြောင်းကိုပါထပ်သိလိုက်ရတယ်ဒါကြောင့်ဖြူဖြူလည်းသူမိဘတွေကိုလှုပ်ကြံတယ်လို့ပဲယူဆလိုက်ပြီးဒီအိမ်ကနေထွက်ပြေးဖို့ကြိုးစားလိုက်ပြီးဒီကြားထဲ24နာရီဂိမ်းစောနေရတဲ့ဖိုးလုံးကလည်းမလိုက်ချင်မှုလုံးနေလို့မနေလိမ့်ပြီးခေါ်လာလိုက်ရတယ်ကဆန်နိုးတန်ကြားရတဲ့တပြိုင်နက်ဦးမြတို့ကလည်းအိယာကနေနိုးလာကြတယ်ကဆူးစောနဲ့ပဲဖြူဖြူတို့လမ်းရှင်မရှိလို့လမ်းမရင်ဖန်ကန်လိုက်ရပြီးဦးမြတို့လက်ထဲပြန်လဲရောက်ရှိသွားတယ်ဖြူဖြူလည်းလမ်းရောက်တော့ဦးမြတို့ရဲ့အကြံစီအားလုံးကိုသိပြီးဖြစ်ချောင်းပွင့်ပွင့်လင်းလင်းပဲပြပြလိုက်တော့တယ်ဒါပေမဲ့လည်းဦးမြကတော့ထုံးစံနိုင်စင်ကြီးစင်လက်စင်နေရတဲ့စင်တကိုလုံးတွေပဲပြီးနေပြန်ပါတယ်အလေးရောက်တလောက်တောင်တီလာတဲ့ဖြူဖြူကိုစွန်ကြီးတွေပါဝိုင်းလောင်းပြီးမေးစေးတွေပါထိုးထည့်ပစ်လိုက်ကြတယ်အိုင်နာဦးမြတို့လည်းပစံလို့ဗမာတော်ထုတ်ဖို့ကြိုးစားပေမဲ့ဖြူဖြူကဘန်ကိုကြိုးချမ်းထားလို့ထုတ်လို့မရခဲ့ပြန်ပါဘူးဒီကြားထဲဆံဝင်တယောက်ဖြစ်တဲ့ဒေါ်လာကလည်းစစ်ဆွဲမှုနဲ့ဆံဝင်လက်မှတ်ပါအသိမ်းခံလိုက်ရတယ်အစင်မပြေမှုတွေများလာတော့လဲအိမ်အောင်ကြီးကမတရားတော့ပဲလင်မယားနှစ်ယောက်လည်းရန်နေတစ်ချက်ချက်ပဲဖြစ်ကြရတယ်ဒီပြချင်းဝင်သွားတဲ့ဒေါ်လာလည်းအကျော်တဲ့ဆေးရီအလွန်ကြုံသိမ်းပြီးကိုအဆုံးစီရင်ပြစ်လိုက်တော့တယ်အနာကျတော့ဒေါ်လာတယောက်လည်းဖြူဖြူအိယာပြီးမှတောင်းကြီးအတူပါဖြစ်နေခဲ့ပါပြီညစာငတ်တော့မဲ့ဦးမြကလည်းဒေါ်သားရဲ့ထပ်ပြီးမျက်စိရှိတွေ့တဲ့ဘိုးလုံးကိုစပင်ကနေစောင့်ဆွဲပြီးခေါ်လာတယ်အဲ့နောက်မနမနှစ်ယောက်လုံးကိုလည်းမြောက်ခန်းထဲမှာထည့်ပိတ်ထားလိုက်ပြီးဒါပေမဲ့ဦးမြအိပ်ပျော်နေတော့မှပဲမောင်နှမနှစ်ယောက်လုံးလွယ်ကူစွာပြန်လဲလွတ်မြောက်လာကြတယ်တပတ်မှာဦးမြကလည်းဗေဒီတန်ကြားလို့သွားကြည့်လိုက်တာရှင်းနေကြီးဖြစ်နေတယ်တရက်ဆန်ဆန်မဲ့အကျွေးရှင်တွေကလည်းရောက်ရှိလာပြီးရှင်းနေကြီးကိုဦးမြနဲ့တပွဲရဲထင်လို့ဓာတ်နဲ့ပါထိုးထည့်ပစ်လိုက်ကြပြီအဲ့နောက်ဦးမြကိုလည်းအစင်သိန်းအိမ်ရှိမှထုတ်ထားတဲ့ကားနဲ့အတူဖမ်းခေါ်သွားဖို့လုပ်တယ်တကယ်တော့ဦးမြဟာဒီကားကိုဘရိတ်ပေါအောင်ကျွေးလို့ထားပြီးထွက်ပြေးတော့မဲ့ဖြူဖြူတို့ကိုလှုပ်ကြံထားတာဖြစ်ပါတယ်အဲကြောင့်မို့ဦးမြကဒီကားစီယာမကိုတေမလောက်ကြောင်းနေတော့ဖြူဖြူတို့လည်းရိမ့်မိသွားပြီးတခြားကားကိုလေးသွားလျှော့ထားလိုက်တော့တယ်အခုတော့အပန်းခံနိုင်ရတဲ့ဦးမြနဲ့အတူအကျွေးရှင်မကြောက်တဲ့ကိုထိုးကျသွားခဲ့ပါပြီဖြူဖြူတို့ကိုတော့ကိုလာရှိတဦးကလာခေါ်သွားခဲ့ပြီးဦးမြတို့ကာမောက်ထားတဲ့နေရာကိုဆင်ကြည့်ဖို့လုပ်တယ်ဘုသက်ပြင်းဖီလင်ဦးမြဟာကာမောက်ထားတာမသိသေးပဲကိုလာရှိကိုပါပြန်တီးပြီးတနတ်နဲ့တူအပေါ်ပြန်တက်လာတယ်နောက်ဆုံးမှတော့ဖြူဖြူကပဲဦးမြကိုရေကားကြီးနဲ့တိုက်တက်ပစ်လိုက်ပြီးဇလန်းလေးလေးပြီးဆုံးသွားခဲ့ပါတယ်လူချင်းမင်းတို့လည်းဒီစကားလေးကိုကြည့်ပြီးအမွေတွေပါရပြီးဆိုရင်အိမ်ကြီးချင်းနဲ့ဆွေမျိုးတွေကိုဝောင်းဝောင်းရှေးချဖို့အကြံပေးချင်ပါတယ်ကျေးဇူးတင်ပါတယ်